မတူညီတဲ့ဘာသာစကားတွေမတူညီတဲ့ယဉ်ကျေးမှုတွေမတူညီတဲ့လူအတိုင်းဝိုင်းတွေကြားတဲ့ယူစားရုန်းကန်နေရတဲ့သူမို့မွေးရမြင်တဲ့အလံဝင်းနေအောင်မပေါ်မီရဲ့ချစ်ချင်းမြတ်တာတွေငတ်မို့လာတဲ့မိသားစုဓာတ်ပုံလေးကိုထိုးကြည့်ရတာအမောနေမကောင်းဖြစ်တာအမေပျော်တိုက်ခဲ့မှုတဲ့စေခါခါလေးတွေကိုလွမ်းလိုက်တာဒီနိုင်ငံရဲ့မြတ်တာတရားတိတ်ကိုအတားကြီးတဲ့အမေရဲ့ကိုကောင်းဖို့အတွက်ဆိုရင်ဘယ်သူကောင်းကိုချနေရမလဲပဲတွေးနေတတ်ကြတာကိုရဲ့ဝမ်းစာအတွက်ဆိုဇက်တူသာစားတတ်တဲ့လူအတိုင်းဝိုင်းကြီးပါအမေရဲ့ကိုရဲ့အိမ်မိုးမလုံးမတော့မိုးဆိုတာကိုသိခံရတော့မှာပေါ့မိုးချိုဖြစ်တော့လေရင်စည်းခံရုံပေါ့အမေရတခါတလေတော့လေထင်သေးစွာကြီးတဲ့မျက်လုံးတွေကိုမုံမိတယ်အမေစင်ပြေလားလို့မေးတယ်အစင်ပြေပါတယ်ဆိုပြီးတကယ်မညာခြင်းတော့ဟန်ဆောင်မျက်နှာဖုံးနေရဲ့နောက်ွယ်မှာပျော်စရာတွေကတကယ်ရှားတယ်